့မသိလာရဲ့ပတ်စနယ်ဖိုတိုဂရာဖီဖြစ်ချင်တဲ့သူကိုပါလေးပြောရင်အာမမပြောချင်ပါဘူးဖြစ်ချင်တော့စူတောင်းပေါ်လို့ဟုတ်ပါတော့နောက်တာပါမဟုတ်ဘူးအဲ့ဒါစပြီးပြောတာเนาะအလောက်ကိုပြန်စလို့ကိုကချစ်လို့ပြန်စတော့စိတ်မဆိုးအောင်เนาะဘဝမှာကိုလှုပ်ချင်ရလို့ရပျော်တဲ့လူမျိုးလေးစိတ်ထင်ရတယ်လှုပ်တာစိတ်ထဲမှာလှုပ်ချင်တာရှင်လှုပ်လိုက်တယ်ပေါ့နော်ဘသူတတမရဘူးပေါ့အဲ့လိုစိတ်လေးတော့ရှိရဲ့ဒါပေမဲ့လည်းအခုလှုပ်လိုက်ပြီးရဲ့အရာတွေအားလုံးတော့လည်းကျေနပ်ပါတယ်ဘသူတွေဘာပဲပြောအပြစ်ရှိလဲခံယူရမယ်ဒီမင်းပလန်ဆွဲထားတာပြီးတော့မဟုတ်ဘူးမရှိဘူးစိတ်ပါရင်ရိုက်လိုက်တယ်တစ်ခါလေးရိုက်မယ်လို့စဉ်းစားထားပြီးမှမရိုက်ဖြစ်တာလည်းအများကြီးရှိရဲ့ခါလေးအဲ့လိုမမျှော်လင့်မနဲ့ရိုက်လိုက်ပြီးတင်လိုက်တာလေရှာအဲ့လိုမျိုးတွေပေါ့နော်ကြိုးတင်ကြစီထားခြင်းဘာမှမရှိဘူးကိုယ်စိတ်ထဲမှာအဲ့လိုစိတ်ပိုင်စိတ်ပောက်လို့လှုပ်လိုက်တာမျိုးပေါ့အဓိကလူတစ်ယောက်က confidence ရှိနေဖို့ပဲအရေးကြီးတယ် confidence ရှိနေဆိုလို့ရှိရင်ဘယ်ရာပဲဖြစ်ပို့ပြီးလှုပ်လိုက်နိုင်တယ်ပေါ့နော်ကျွန်တော်အဲ့လိုပဲခံယူပါတယ်ဘယ်ရာမဆို confidence မရှိဘူးဆိုလို့ရှိရင်တော့မှရှိရပုံစံဖန်ထားလိုက်လေဘယ်သူမှကိုယ်လာပြီးပြန်မချေရဲဘူးအမွေပေါ့အဲ့လိုမျိုးပေါ့လူတရားမှာ confidence ဆိုတာအရင်အရေးကြီးရယ်ဝါတဲ့လူပဲဖြစ်ဖြစ်ပိန်တဲ့လူပဲဖြစ်ဖြစ်နိုင်ငံသားကမိန်းကလေးတွေအခုလူငယ်လေးတွေဒီမှာလဲတွေ့ပါတယ်အဲ့လိုဟိုဘယ်ပြောမလဲသူတို့ဟာသူတို့ဝါဝပိန်ပိန်ဘဝ confidence ရှိရှိပဲအေးဆေးပဲနေရယ်ဟိုကိုယ့်ကိုယ်ကိုမလှလို့ confidence မရှိဆိုတာလဲမဖြစ်ရအောင်လေမလှလို့လည်း confidence ရှိလို့ရတာပဲနာတယ်ဒီတစ်ခါတက်တူတူကတော်တော်နာတယ်ရိုးရဲရအထိစိတ်နာအာဟိုဘယ်လိုပါမလဲနောက်ပိုင်းလိုက်တင်လေးထည့်ရမှာဒါလိုက်တင်နေပါတေးချာမထည့်ရသေးဘူးပေါ့မပြီးသေးဘူးပေါ့ထိုးရမခံနိုင်တော့လို့အာဖြားပါဖြားသွားတယ်ထိုးပြီးရဲ့အချိန်မှာအစတရေကထိုင်ကြည့်နေတရေကလည်းလူတက်တာတွေပါပါတော့ဒီကလည်းနာဟိုကလည်းတက်နေရောတော်တော်အချိန်နေဆိုးတယ်အဲ့ဒါတချင်းပြောင်းနှားထောင်ကြည့်ရပြောင်းနှားထောင်ကြည့်ပြန်တော့လေအစင်မပြေပြန်အောင်အဲ့နဲ့ဟောစိတ်လေးညာဘရီးလေးပဲစိတ်လိုက်ပါမယ်လေးဆိုဘရီးလေးစိတ်နေရမော်ရိုင်းမှာမော်ရိုင်းမှာ10ရက်တော့22ပြန်ဆော့ကြာမှာပေါ့10ရက်ကြော်လာကြာမှာအဲ့ပေါ့ဒီဇန်နေတစ်ခုတော့အဲ့မှာပဲရှိဒီမှာရိုးနေပြီရိုးနေပြီဆိုတာပျော်ဘူးတယ်ဒီအပျော်တွေလဲကိုခံစားဘူးရယ်ဆိုတော့ဒီနောက်ထပ်အစ်စ်လေးပေါ့နော်စိတ်ခံစားမှုအစ်စ်လေးလို့ချင်လို့ပေါ့အဲဒီကြံတွင်းမှာလည်းဟိုဘယ်လိုပါမလဲအနေကင်းပေးရှင်းစွာနဲ့ပြောရှင်းနိုင်ကြပါစေလို့အဲနှစ်ဟောင်းကအညစ်ကြေးတွေကိုဒီနှစ်ဟောင်းမှာထားခဲ့ပြီးတော့နှစ်တက်မှာစိတ်တက်လူတင်နဲ့အလုတ်ကင်နေတဲ့အဆဆရာဆင်းပြေချုံးမိပါစေအကြံမမချမ်းချမ်းတသာနဲ့ဒီကိုဖြစ်ချင်တဲ့အရာတွေအားလုံးလုံနိုင်ပါစေလို့ဒါတရားနေဆုတောင်းပေးပါတယ်ဟုတ်ကျေးဇူးပါဟုတ်